ผู้เปิดดวงจับแล้วจับไว้ที่ข้องเสียนี่เนี่ยเปลี่ยนแค่แต่ขอตอนเช้าอยากเดินเรื่องเชียร์มีอะไรเชียร์นะเพิ่งแต่แก็บปิดด้วยตัวชายวิญญาณนะใช่ใช่แต่มาแก็บเรียบอะไรแก็บวิญญาณในลาบย้อนแก็บกับอะไรสักว่าห่านี่อันนี้ดูนี่เอาจะมาห่านี่นะครับเดี๋ยวเดี๋ยวละจะคือเอาไว้นี่ฟาวเดชั่นแท็บเลยပါတယ်ဖောင်ဒေးရှင်းရဲ့ဝက်လည်းပါတယ်နော်အမှန်တော့အဲ့ဒါမြင်သာထင်သာရှိတဲ့ဟာလေးကိုပြောလိုက်တာဟိုဖော်မြူလာလေးမှာပေါ့အားစီနော်ဒီကစားကြီးတော့အာဒီနားမှာဒီနောက်ဆုံး chance မှာပါတယ်ဒီဖောင်ဒေးရှင်းဝက်ပြီးတော့ဒီဒုတိယမှာပါတယ်ဖောင်ဒေးရှင်းแท็บဒါလေးတွေကအရှုံးတက်တက်ပဲဖြစ်နေတာပေါ့နော်တကယ် accurate မဟုတ်သေးဘူးအဲဒါလေးမြင်သာတယ်လေအမှန်အထက် gap ဖြစ်နေတဲ့ဟာဒီနောက်ထပ်အများကြီးရှိနေတယ်ခင်ဗျာ။မနေ့ကပဲတစ်ခုတွေ့လို့နော်။မောင်ကဆရာကိုမင်းတော့တည်ရမလား။သူ့ကောင်းဟဲ့ရ။မနေ့ကมันเนี่ยแต่นานแล้วนะกูตุนาเราวินยีทาดิครับไอ้อะไรดีอ่ะเนาะไอ้ตัวสตรัคเจอร์ CI ด้วยเนาะทําไมสไตล์ระบบอ่ะไปได้เนี่ยจะเสียอ่ะแหละมูลาเล็กๆชื่อไปอ่ะวะเนาะอสาวกูไม่คันไหนเนี่ยหาอยู่ไปได้สอสไตล์อ่ะยังแน่นะป่ะだแม้ไอ้สไตล์สตาร์แมนเนี่ยสุดีไปเนี่ยคันไหนมาหมดปู่เนี่ยจ๋าอยู่ป่ะだแม้เล็ดတွေมาสไตล์ไปอ่ะยังแน่นี่ไปเนี่ยจ๋าတော့ไม่ปู่ป่ะดิทีไหนชื่อเนี่ยป่ะแล้วสุดาเนเน่เอร์ราชื่อเนี่ยป่ะเนี่ยไอ้อะไรชื่อน่ะကျွန်တော်အဲ့ပြောတာတည်းဒီမှာအဲဟုတ်နော်မြေသားတွေဟုတ်တယ်ဘလို့အတိုင်းမဲ့တကယ်ကဒီကတော့ B များလို့ရှိရင်ဂျူယူကတက်လာမှာလေဟုတ်တယ်ကျွန်တော်ဖောင်ဒေးရှင်းဆိုအခုဘေးနဲ့တာဖောင်ဒေးရှင်းဆိုရင်10မီတာလောက်ရှိတာပေါ့ B များလို့ရှိရင်အဲ့ဂျူယူ10အဲနောက်ဆုံး10ပေါ့နော်ဒါကဆာချစ်10ပေါ့အဲ့အများကြီးတက်လာမှာဟာဒီမှာလည်းထပ်ပြောတာဒီနာတို့ကကျွန်တော်ထင်တာဒီ side test တွေကျင့်နေရတော့ဘာလဲတူတမတ်တမတ်မှာ consequence ဖြစ်ရှိရတယ်မဲ့ဒီခါဟုတ်တယ်အဲ့ဒါကျွန်တော်တော့ဟာကီတက်လေးတွေလည်းကီတက်လေးကလီလာဒီ side တမတ်တွေကလီဒီမှာလည်းဟိုက ground level တွေက save ဖြစ်ကို 0.5 down လို့ပေးတာအဲ့ save ရဲ့အောက်မှာကျတော့ pain 20ဖြစ်ကိုကျတော့ညော့သွားတာပေါ့နော်ညော့တာညော့ချက်ကြီးကကျောက်ဖို့ကောင်းတာ0ဖြစ်သွားတာ0.1 လောက်ပြင်ပြမှာပေါ့လေသူကတော့0လို့ပြောလိုက်အဲ့လိုလေအဲ့လိုအချိန်ကြာလို့ရှိရင်ပြန်တွက်မှာရမှာကိုလေးက swing jack ကဟာကို rely လုပ်လို့မရတော့နော်အဲ့အတွက်ကိုသွားအောင်ပြန်ဟုတ်ပါဘူးပြန်ဆက်သွားရင်အဲ့လို gap လေးရှိရဖြစ်တဲ့အတွက်နေ့လေးကိုနားလဲအောင်ကိုလေးကဟိုအခုဆရာဟိုတန်းထိုင်ပြောပြတာရှိရဲ့ဒီတော့တကယ်တမား super structure မလေးလာလေရတယ်။သူက foundation နဲ့လုံးမှာဖြစ်တဲ့အတွက်ဒါပေမဲ့ aggro structure တမားကဒီ geo တကယ်ကိုလွတ်လို့မရဘူး။နည်းနည်းတော့လေးလာမယ်နော်လုံးဝလွတ်တာလည်းမရဘူး။အဆက်တွေချက်တော့အယိုးရှင်းဆုံးမှာဒီအရာလေးပေါ့နော် shallow foundation တွက်လို့ရှိရင်ဘူတန် area လို့ရှိရင်ဒီ wall လောက်ကိုဒီနောက်က swing ရစားပေါ့။အဲ့တော့ဘူတန် area မှန်ကန်ဖို့ဆိုတာနှစ်ယောက်လုံးမှာမှုကြည့်တယ်။ဒီ data load လုပ်တယ်ဆိုတာ structure တမားအတွက်ပြီးလာမှာ။အဲ့တော့ structure မှာအခုလိုပေါ့အခုလိုမှန်တယ် okay ရပြီလားမရသေးဘူးအောက်ကလူဂျူအီးကိုပြင်မှန်းလူပါလေမှန်အောင်မရဘူးသူမားနေလို့ရှိရင်ဒီဖူတင်ရမားနေမှာဟောဒီကိစ္စအကြောင်းပြောကြည့်ရတယ်ငယ်ငယ်လေးလေးလာဖို့လိုတယ်အဲ့တော့ဒီဟာလေးတွေအရင်ကပြောပြီးသားလေးတွေဟိုကြီးပြတ်နေလို့ PowerPoint နဲ့မပြလိုက်တာတခုပဲနော် project ကြီးလာလေးဒီ swing ရ foundation ရဲ့တန်ဖိုးကိုဟိုက optimize လုပ်နိုင်လေးပဲ swing test report ကမှန်ကန်လို့ရှိရင်မှန်တယ်စောက်ချောင်းနေမှာပဲเนาะဒီ project ကိုအရင်တစ်ပတ်ကနည်းနည်းလေးပြခဲ့တယ်မှတ်မိတယ်เนาะဟိုဟာမှာရှိတာဟိုရှစ်ပေမှာရှိတာကိုတွက်မယ်ဆိုပြီးတော့เนาะ straight food အနေနဲ့ဆိုတော့တွက်ပြခဲ့စောက်ရလူပဲရှိတယ်ဖတ်တော့မှာပြပါတယ်အဲ့ဒီဒီဘူးစားပြီးဆိုပြီးတော့ key ဆိုင်ပေးလိုက်တာဟဲ့အဲ့ဒါ is better how ဟုတ်ဘူးဒီ how ပဲ print out ပြီးဒီကမပေးဘူးလားမပေးဘူးဟုတ်လားပြင်းတိုက်တာလား
อ๋อเอาได้ๆอย่างนี้มีเปลี่ยนนี่โดดแทนนะไม่เข้าได้อ่ะไว้บ่บ่มาไปชี้เปลี่ยนอะไรนะเนาะเอ้ยมันไม่มีเอาโกแล้วมันไม่มีเอาไม่มีเอาก็นะเอารำมาบ่เสียเปลี่ยนตัวไอ้อ่ะวันนั้นที่ไปชี้ให้หาดิมันเสร็จแล้วยาดิอันนี้อ่ะอ่ะมาแต่ว่าคือตรีอ่ะเรามีหัวอ่องแค่นั้นมาแต่ชี้ฟ้องเนี่ยดิหัวนี้กูแหละเนี่ยๆดิ แอปพลิเคชันในกูแหละรีเอาเราไปเช็คดูอย่างนะรีเอานี่มาเขาแบบยังโบ้ไอโฟนเนี่ยเดี๋ยวตัวเราอยากเลยกูรอตะขาดีกว่าตีไปจี้เสียงมันรู้หรอว่าตีมันรู้อะไรตอนเนี่ยแอปพลิเคชันวายอย่างเลยได้ยังมาเนาะไม่ดีตีไปพอกว่าวันอยู่กูรอเศร้าเป็นหลังนั่งจีนเนี่ยมาแอปพลิเคชันชิโลเชน เตะแบบจี้เสียงดูเราแอปพลิเคชันตัวดูจีบเลยอันนี้จี้แกที่กับไฟแนนซ์สีบ่าวเลยฮะไฟนะมีเพื่อนเดือนเดียวตัวเอ็ดดี้ดูในชีวิตใช่ยี่สิบด้วยสี่ห้าเท่าไหร่เท่าไหร่เลยเจ้าแล้วแอปพลิเคชันมาเนี่ยเราก็มาดูยา แอปพลิเคชันมาเนี่ยเราก็มาดูยาอยากดีดีเลยแค่นี้แหละดีดีเลยแค่นี้แหละดีดีเลยไม่ทำเจนจะมาทำอะไรกู说话不好听。哎，你那个不一样呗。不一样。不一样的，你那个。我们这边不买了，现在现在那个不一样，现在那个不一样。没有，不搞钱了，搞。多加的。对了，加三。 呀，是的。你也不忘。啊呀，你也不比吧？你这，你来没？来没？那就一样。呀，我对了。你大爷。 เราได้แอปพลิเคชันตรงนี้ไปเห็นแต่ละนะอาจจะเกี่ยวกับการเลี้ยงมาเฉยแต่ต่อถ้าเรียกคนเอาคนไทยอ่ะพอต้องการจะมาเป็นมาตาสกีเปียร์นี่กับสกีเวชนะอ่ะมาปั้มปงเนี้ยเอามาพัฒนาตรงนี้ไปยามาชี้ชูส ฟูเดนเชกฟูเดนเชกก็สามอยู่แล้วไหนกันลิมิวบาร์เนาะสเตรย์เอสสแควร์เอสเรดังยูไลเอสไซคิวบาร์อ่ะมันมีเลยไหมเนาะไซคิวบาร์ส่วนเองพอเราชอบเลยสี่ร้อยวันตัวนี้เนี่ยมีอะไรคะแนนเสียงเราชอบเนาะเรดังยูไลเนี่ยสแควร์เราดูดูไปสี่ร้อยวันฟอร์สเตรย์ส่วนเองสี่ร้อยวันไฟโอเคอ่ะทีนี้กราสแควร์เนี่ยด้วยมั้งเราสแควร์อยู่แล้ว Square ujung lagi dan awak mahu formula piala lagi, kan? Q equal to 1.3 cn c plus r apa, kan? Gamma. Q berapa? Eh, gamma d piala, kan? Gamma d n q plus 0.4. Biar r gamma, kan? Tu ada c dua kali. Dah India aku faham, kan? Biar b n gamma. Atu lah di mata kita n d, kan? Di mana? Dah ada juga, kan? Apa dia? อากูเอามาบาริเทียบอย่างเดียวฟอนิเชียยูเนียนยูแล้วเนาะนารูกัวชูสยูเนียยูเนียมาอากูโรอิมพีเรียเนี่ยไปต่อฟีเอต่อไปเนี่ยไปต่อ
ပြီးအလျားအနံအလျားနဲ့အနံကိုထုံးစံနိုင်မယ်တပေကနေစာပြီးစဉ်းစားကြည့်မယ်နော်အလျားတပေအနံတပေဟုတ်နော်ဖောင်ဒေးရှင်းတက်တော့အခုအကုန်ရင်ဘတ်ပြခဲ့လို့၈ပေမှာလုပ်နေပါတော့ဒါရောဖောင်ဒေးရှင်း၈ပေအဲ့ဒါသူက success ကိုသူကပြတ်သွားတယ်ပြီး angle operation ဘယ်လောက်ထိမလဲ80 degree ပဲနော်ကိုအီရှင်းက640ပေါင်းပါဖီစကွဲယူနီဝိတ်ကအနည်းအတွက်ထားတယ်ဘယ်လောက်ထိမလဲယူနီဝိတ်က95 safety factor အနည်းဆုံး3ဒီ formula တော့မှတ်ဆိုရနော်3အနည်းဆုံးယူပါတယ်ဟုတ်နော်ဖြည့်စရာဘာမှမကြောင်တော့ဆိုရင်အဲ ultimate bearing capacity ဆိုတော့နိုင်တာ295ဟုတ်နော်295နည်းနည်းဟာဟုတ်တယ်2 ကိုညာနော်အတူတူနေပါခွက်အဲ့တော့အောက်မှာအောက်ဆုံးမှာ NC ရဲ့ NQ ရဲ့ N gamma ရဲ့တွေ့ရနော်အောက်ဆုံးမှာအဲ့ဒါသူကသူ့အတူကြည့်ပေးသွားတာဒီ application ကအတူတူပဲမလားဒီမှာလည်းတိုက်ကြည့်လိုက်ပေါ့ NC တက်ဖို့တိုက်ကြည့်ပလောက်လဲ 8.6 NQ က 2.2 N gamma 0.3 ပေါ့ဒါတော့ဆိုဒီ application တော့မလုပ်ရဘူးလေနော်ဒါမှမဟုတ်အဲ့တော့အခုဒီနေ့ပေးတဲ့ swing test အနေနဲ့စပြီးတော့ပေါ့ကိုပြကြည့်အောင်ကိုစားရစားတော့ရလာပြီပေါ့နော်ကိုလက်ထဲတော့အမူရမ်းတော့ပြရတာပြင်ပြန်တက်ပြီโอเคရပြီကျတော့ swing test တစ်ခုကိုလက်ထဲရောက်လာပြီဆိုတော့ဘာကြီးဆက်မလဲပေါ့နော်တဲ့နော်ဒီ application လေးနော်အဲ့လိုပဲဟို Google မှာ Google Play Store မှာထည့်ချပြီးအများကြီးရှိတယ်အခုမဆန်းရနေပြီလောစဲဒါလေးကတာဇကီတစ်မျိုးပဲရပါဘောလေထည့်သိချင်အဲ့ဟို depth factor shape factor ပါမယ်ဟာမျိုးသိချင်နည်းနည်းလေးဆက်ချပြီးနော်အခုလောစဲအခုဖုန်းကပြည်နေလို့ထပ်မဆန်းပြီးရရှိတယ်အဲ့လိုလေး Facebook ကူလည်းမတော့ဘူးလေဒီကအဲ့လို application နဲ့တောင်းအခုမနဲ့ကြည့်နေရောက်လာတဲ့ဟိုဘာလို့လဲ wifi ရပြီဆိုတော့လေ Facebook တောင်းနေအဲ့လိုလေးလက်ဆန်းနေကျွန်တော်တော့နေမှာဒီဆန်းကြည့်တော့ပြောတော့မမမမမကောင်းမှမဟုတ်ဘူးကောင်းမှမဟုတ်ဘူးဆန်းအမနီရတဲ့ ACI ဆောက်ကိုဖတ်ကြည့်ရတယ် ACI ကွက်ရှိတော့မှရေးထားပြီလားဒီကွက်ကိုအသုံးပြုရတဲ့အတွက်အမှ damage ဖြစ်တာတော့เนาะ loss တွေဖြစ်တာတော့ function မှုဖြစ်တာတွေအတွက် ACI နဲ့ ACI ကိုလုံးဝမှန်တာတွေမှာဖိအောင်ရှင်မရှိကြရတယ်ပါတယ်啊看见哦。这够意了对吧这样的对吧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 အဲ့ဒါနိုင်နေပြီ။ဒါကြောင့် ICRC မှာလည်းရေးပြလိုက်ရမယ်လို့။ဟိုခြံကွက်ဆန့်ခြင်းမဆန့်ခြင်းကကျွန်တော်တို့ကမဆိုင်ပါဘူး။အခုသူတို့ပြောတဲ့အတိုင်းဆိုဆွဲဝေးနေဆန့်မဆန့်မသိချောင်း။အဲ။ဒါပြတ်တာ။အဲ့ဟိုငါပလီလိုနေနော်။နောက်မှာရေးလွတ်လိုက်အောင်။ဖြေရ။ဒါခြံကွက်ရှိခြင်းမရှိခြင်း။ငါတို့ information ပေးတာအမှန်တကယ်လို့ယူစားပြီးကျွန်တော်ကကြွတာဟုတ်။ဟုတ်။ information အဲ့လိုမဟုတ်ဘဲနဲ့ခြံကွက်ကြီးကကျင်းလာလို့ရှင်။ဒီကြီးကအပြင်ထွက်လာတာဒုက္ခရပါ။ဟုတ်။အဲ့ဒါရေးနေတယ်နော်။ကျွန်တော်ဒီ collection မှာလည်းအဲဒီကလေးကလည်းဖြစ်ရတယ်အမှန်ကန်တယ်လို့ငါတို့ယူဆတယ်။အဲ့လိုပဲတော့ဒီကလေးကချက်လက်ကြောင်းလို့လာတယ်ဆိုတက်လာတာပဲ။ဘယ်လိုလဲဟာတော့ဒီလိုပြဿနာရှိရင်ကိုယ်ကိုယ်ကြည့်ရအောင်လား။ဟုတ်တယ်။ကွန်ဆယ်ဂျင်တော့မသိဘူးလေ။မသိတော့ဒီဇိုင်နာတွေကအဆက်မဆက်ဘူး။အဲ့ဒါရေးပေးရအောင်။ကဲဒီရလေးမှတ်မိလား။တစ်ခေါက်ပြောဘူးရဲ့။ဟိုနံပါတ်၁ကဘိုင်လောအနေနဲ့သိရမှာလို့ swing test နဲ့ပတ်သက်ပြီးတော့လေ။အဲ့ဒါနှစ်ချက်ဟိုဘယ်နှပေါက်ဖောက်အောင်လဲဆိုတဲ့ကိစ္စအဲ့ဒါမှတ်မိရနော်မှတ်မိရလို့ယူဆလိုက်ဘယ်နှပေါက်ဖောက်အောင်လဲသိရမယ်နံပါတ်ကဘိုးဘိုးအရေးအတွက်ဘယ်လောက်ရှိတယ်လဲသိရမယ်ပြီးရင်ဘယ်နှပေထိဖောက်အောင်လဲသိရမယ်ရှယ်လိုဖောင်ဒေးရှင်းဆိုရင်တစ်မျိုးဒီဖောင်ဒေးရှင်းဆိုရင်တစ်မျိုးဖော်မြူလာလေးရှိရနော်ပြောပါလေးရပြောပါလေးရ
don't know about it. I need them. They don't say it. Yeah, we are though. A cool swank us out, cool letting y'all out. Say I'm a teddy, I'll be gone here. I think I have them on up. The matters say Tessie, and the matter is Sassan. We move out. The lama san alley. She don't come in my head, I do yard. She like. The lama san alley. เป็นน้ำมาแล้วตลาดไปเราซ้อมด้วยมั้ยเนาะซ้อมเลยเราซ้อมด้วยเราบูด้วยหมดด้วยบูด้วยเราดอกยีชีมาเข้าไปอะไรอย่างนี้ครับเดี๋ยวกลมดีกว่าจริงๆเนาะเป็นกลมนี้อ่ะแซ่นน่ะเลยจริงๆโอเคนอกแท้ๆอย่างมาดีล่ะนอกแท้ซ้อยแท้กลมนี้ตุ๊อะคุณรอสิอะคุณนำมาชิมเรานะคุณรอสิซ้อยแท้กลมนี้นะคุณอ่ะมาเตรียมเตรียมไม่ถูกหรอกไปหาก๋องเลยไปหามาก๋องเลยไม่รู้จิตตัดตัวเลยดีล่ะเนาะทีนี้หาเน็ตเลยแท้มาป่ะ ก็เรียนเลขศาสตร์เสร็จบ่เนาะเลขศาสตร์ที่မျိုးเนี่ยดีจีก็ดาเป็นမျိုးเนี่ยแหละถ้าเราอยากลองด้วยเนาะเอาล่ะไปกันนะเอาล่ะเนาะกูเนี่ยมานี่มาเลยทีเนี้ยสาวจ้ะโอเคอ่ะดูปรมาสามนาเสร็จดีนาวสามนาต่อยอ่ะคอนแทคเอาคอนแทคมาเสร็จแล้วตัวดายูกูดีเนี่ยเต็นอ่ะอายุชิ้นซ้องสวางแก๊สออกซาไปกันเอาป่ะเนาะ เลยๆเลยเว้ยจี้ไล่เมนูใส่เนี่ยสรุปมาป่าวนัมเบอร์เต้ถ้าอยู่อ่ะพอต้องอยู่อ่ะอาสาชาร์จคอร์เจ็ตโปรเจกต์สไตล์เนี่ยตาวินชื่อดูโอเคตัวเดียวดูเจเนเรตเจเนเรตเอาอยู่ยาชาวอยู่ทําไม่ครับเนาะนอกต้องอ่ะซัมมิตโปรแกรมเนี่ยอะไรพวกSPDโรบาร์อะไรเอาไปลามาฟรีเซอร์ดิถ้าอะไรดับเบิ้ลนี่ไปลามาเนาะฟรีมาแล้วก็ได้ป้องเลยทีนี้แม้นอกจากว่าดับเบิ้ลฟรีสเตดี้ ดาวขนาดนี้ผมพลาสติกเลมิตตัวบาร์เอาอะไรอยู่ในลาได้มั้ยนอกกับบลูเชนอะไรอ่ะไม่อะไรไปป่ะเนาะอนาคตหาบาร์หมดอแบนดิสตาร์ปုံนี้ดูไปป่ะอะไรอ่ะแต่ยังอยู่เชนนะครับนอกไปนอกไปผมอกูเฉิงเปียงมาดีล่ะซันนี่นี่ส่วนยังกูโรเซียนเนี่ยเลิกเสียได้ชื่อเซียนเนี่ยเราอะแล้วซันนี่นี่อกูเฉิงชื่อเนาะนอกสุดอกูแมนดี้ก็เปียงเหมือนกันครับเซียนเนี่ยไปเนี่ยครับเฉิงนี่ก็ก็ฟังเนาะจนเราที่อยู่ลาได้ยาเดียวครับ ตัวอาร์ลูกเสียเมียเนี่ยเราเนี่ยตาเล่นสู้ด้วยเปล่าเล่นได้จ้ะอืมนอกจากเป็นแม่ขาบ่เนาะที่ตอนที่ตอนส่วนเองว่า WTD ตัวเซนเนี่ย hari ส่วนเองว่าดีกว่าป่ะอะควีเนี่ยกราวด์ซอลูชั่นเนี่ยอะไรมีซัสเมนต์ด้วยดีกว่าป่ะหาได้สินะโปโปอยู่ในนี้ปี้จองเนี่ยสวายเทสติชื่อแล้วเนาะทีนี้ก็อยู่ชิ้นๆมาเนี่ยสักโอเคอ่ะเราเดี๋ยวเนี่ยนะพาเซนอินชาตัวเนาะดูดีอ่ะ แซมไม่ได้แล้วตาวินชื่อเดียวดูเลยอ่ะมาเอ๊ะแล้วเสียอ่ะดีล่ะเอ๊ะแล้วเสียอ่ะบาโลดอเนี่ยเราเนี่ยเซเวอร์ดิแซมอ่ะหมดเนี่ยจังเลยเราคือดีเอ่อเอบีซีดีจิไลบ่เนี่ยมาเต็กก็เตียบ่เนาะนามเราไม่ผัดดอกเนาะซูเปอร์ไวเซอร์บีเซเวอร์นามดูเนี่ยเดียวใส่อินเจเนียร์เลยบีเซเวอร์เดี๋ยวต้องอ่ะบีเซเวอร์เว้ยบีโฮรินเจเนียร์เลยเอจิเนียร์เซเวอร์แล้วเราจะมาสู้ว่าเนาะก็คงว่าเซเวอร์ดิจิไปเตียเนาะเอ่อนาวส
ဒါမဲ့ BC ပဲရမယ်ဘာလို့မလုပ်ရအောင်ပေါ့နော်လက်မှာကြတော့သူတို့ဘက်ကပို့တော့ရလဲရှိတယ်โอเคဒါလောက်ဆိုတော့မဆိုဘူးနောက်တစ်မျက်နှာအဒီမှာတော့ general ပဲရေးထားလိုက်မယ်နော်အဲ့ဒါတော့ကိုယ့်ကိုဖတ်ကြည့်လိုက်သူယူသားတာလေးယူထားအားလုံးကအင်္ဂလိပ်စာဖတ်တာဖတ်တတ်လိမ့်မယ်အလက် study ပဲနော် level 3မှာလောက်ကြဘယ်နဲ့ test ပဲနဲ့ခုလောက်လဲအောက်ဆုံးမှာဖတ်လိုက်နော်6ခုဒါဆိုနည်းလို့ပြောလို့ရနော်နံပါတ်1 water content water content ပါမှာစစ်တာရအရင်တွေ့တယ်နံပါတ်2 liquid element plus တက်လိမ့်မယ်အဲ့ဒါလည်းဟို atal bed ဟိုဟာလေးရိုက်တယ်စမ်းလိုက်နောက်နံပါတ်Special Gravity နံပါတ်4 Brain Size နံပါတ်5 Embrain Trisia Test နော်ညီမလေးမှာအစမ်းများတာအကောင်းနော် Trisia Test ဆန်တယ်မဟုတ်ရင်ဟို Direct Shear ဆန်တယ်နောက်နံပါတ်6 Compressive Strength နောက်6ခုပဲဆန်ထားတယ်အဲ့မှာ CQHP ကတတ်မှတ်ထားတာလေးရှိတယ်ဒီမှာနော်အကိုပေးမှုနဲ့စာရင်းနဲ့တော့ပါလိမ့်မယ်ဒီမှာတက်ကနေပြီးတော့ခေါ်ဒါလေးတွေပါအောင်အနည်းဆုံးတော့ဒါမီနီမမ်လို့တက်မှတ်ထားအပိုင်လဲဆိုတော့နံပါတ်1 SPD ဒီမှာလဲ SPD တော့ပါလိမ့်မယ်သူကမပြထားတာဖြစ်တယ်နံပါတ်2 water content ဒီကပါတယ်ဟောဟို CGWP guideline နဲ့ guide တယ်ပေါ့ထားပါလိမ့်မယ်မှတ်ကပ်ပါမယ်ဟုတ်ပါတယ်
And the metal above all, you know, you can't be here. You know, what a condo bar, your liquid limit, less than a bar, specific gravity, solid bar, find the bar, and go find commercial bar. You know, bring that, not a bar. To tell me, you have. I can't be here, can't be here. And also, my dealer, grab the building, a deal of grabbing. And also, seven. Then, bring that distribution gap. And you go. Nah, jadi pertama tu sih, okay, we go, si USB ya. Sendiri ni hari kong saya minat. Kita tu yang, okay, so now tu mian apa? Sama ni ada. Atau ramai mian cijar ada di sini, aku design hari cijar lah, no? Wah, alau bebek ni, alau ya lah, so kita tiba uji dia. Kalau ni sendiri aku bebek ni sendiri, jadi zero ni beli apa ni beli saya minat. Also, and that's all. PDR design, and I don't show a guru deformation loan. Yard and it. How do I set that direction? No? Guided foundation there. A bow dagger. Bone pen about Sammy now. Yajivana, and I'm Mavi Chita. I'm not about BR every you like that. I'm a good thing that every you get a. Every you get a human eye. No? A bow one bow do 200 degrees you are gone. A dual location on Tapia now. Nào sao này hỏi bông đi này làm bông đấy nào làm này vô làm gì bông đi bà đi mày tây bản là bà nhà nó ở bố nhà mà quay nhà location đấy mày chàng quay này vô chàng gì quay này tông bị quả đá đấy xe bị quả đá anh em này bố hồ đu đây đấy mày nào bị quả đấy cháu bị quả ở bên đó rồi anh là nhà mà xí mày anh nào mà coi là nhà giàu là thế mà anh nào coi là bà này về tôi tiền đấy bố quay rồi ấy bearing, si mana dia cari lah, tu tu masih dia bearing time itu apa? Oh, cawui berapa orang, no? Kalau ni cakap, 0.85 itu apa? Boh dunia tu ni, 0.7 itu apa? Habis, jangan mati ni orang baru ni, average, ya. Aku biasa na, average macam ni tu lah, kalau ada tiga hari ni ni orang average dia, mungkin tiga jam itu. Mahal sih, ni ni lepo lah, cuma boh tu tu so ni, 0.7 macam ni mahal, 0.77 so ni, ni lepo juga ni dah. Okay, abis dah, minum cium hal lah, cina hal lah. Abu rosak mah, abu di bawah mah bihar le, cawu belu berthah bawa, no, cawu belu abu rosak mah. Di 0.85 sura kena mah, biar di bawah tu masih ada 0.7 sura kena mah lah, no, kerasa. Abu conclusion ni awak masih dah ada wah, SPD usah ni hal, biar dah, no. SPD usah mah soye, ama nama le, pound belau siapa macam tu, dia le dia pound, elau amye. Lama tunggu, nabi kau ni juga percaya. And alu alu wayne percaya lu sih, wah tapi wayne muda benar cahal, percaya le, wah nak jaya le, and aku tu sami tau. Okay, asal ini beran kapsi dua yang lor de, ah cinta ni alu ini mian biar aku so nak aku aplikasi yang macam kau dah le, aku lupa le juga am le. Pertama tu, kudian sih boleh main ha, no, setiap tu nanti cahal square ni yang nanti lah. Pair yang lain cikai terdahulu dia uli, kalau straight lah dua orang ni, no, kalau straight boleh saja juga. Kemudian saya boleh straight lah mana ni? Kalau straight so yang mah formula yang mah tu ni, no, pertama dalam tens mah 1.3 mah bagai aku. ยูเนจอยู่ไหมยูเนก้าที่นี่เราแต้มบาฟิสก์ไว้นะเอาปองฟินเนี่ยไปต่อไหมเราเลี้ยงเนี่ยเนี่ยวางวางเลยไปทาแล้วนะจะไปจะไปเราไม่เชื่อไหนนะจะไปจะไปอะกูว่าอันนี้ตรงนี้ก็เอาฟอนดิชันเด็กกูชอบไปมาแต่เขาเสียฟอนดิชันเด็กชอบไปเลยใช่ไหมอาจจะบาดีบอลเลยจ้ะฟังแต่โมเนียสีแดงกูเอ้าพวกเราไม่ใช่ไหมก่อนนะ Appendix C, there was you.
whole one to a year. Okay, okay. Okay, no? Whole number of years, you know? Samina, mama. Samina, I'm a dead house. A whole number of one. A chow be ma, find them over yale. Seven. Okay, no? Find them over seven or see them over. Naya, couldn't set down. Okay, and a good line. 7 ye, 9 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 ye,
two diamond hair. Sedi Fada 3, so then 20 like what love you. Deco Nana. Okay, Elio, damn quite like. Damn young, I'm love you. Not that I'm a dear teacher. Do you want? Excel. Okay, I'll see you on the TV. To be here. How do you get? Naya, another shit. How do you get? Naya, another shit. 1787. Don't go down, man. CFI, junior way. อ่อเด็กของชื่อของ0.18หลอกยามครับครับยามครับอ๋อเด็บยามครับซอรี่ห้าคู่อ่ะ ควายเนี่ยควายแค่ไอ้เซเว่นดูดิเนาะอะแล้ววาดาติเวสีลาเลยไอ้สาวเสร็จสิพอเลยย่อเนี่ยนะแล้วคือปုံมาป่ะสาวเนี่ยเราซ้อนน่ะโหซีดีไฟล์เนี่ยจี้นี่เลยนอกดิน้องสาวญาณมาจี้กันโฟนนัมเบอร์ 1 เดี๋ยวนะอ่ะมาโบ้นัมเบอร์1ဆိုတော့ဘေးမှာပဲကြီးလိုက်ဝါတာတေးပဲဆိုပြီးရေးပေးထားတယ်ဘယ်နဲ့ပေးမှာလဲကောင်းစင်ပေးမှာဘိုးနံပါတ်1ဆိုတော့အဖေးတွေ့နော်မိုင်းနပ်ပေးအဲ့တော့ဝါတာတေးပဲအသိဉာဏ်လေးညပ်ပေးအဲ့အတွက်သူရော့ပြီးပေးထားတယ်ဝါတာတေးပဲခက်ဝါတာတေးပဲဆိုတော့အကူရဆက်နှောက်အောင်ဖေးရတယ်ကပစတီနော် အမှန်ဟိုဖော်မတ်လေးကိုတင်ကြိုက်ပါတော့နော်ဟိုစာမျက်နှာလေးထည့်ပေးထားမှာအခုဆိုစိတ်ရခက်လေးလမ်းရခက်ပြီးတော့ဟိုအရှေ့က ဒီပုံလမ်းဟိုရိုတိတ်လောက်လမ်းတွေ့မှာနော်ဟိုဝါတာတွေပဲရှိတာဆွဲပြထားတယ်
အဲ့ဒါတခုဒီဝါသားတွေပဲရှိကြတယ်ဆွဲပြဟာဒီတိပဲနာမပြန်တော့ရအောင်နော်ဒီတိပဲအနောက်မှာပါမှာတော့ပုံလေးတွေအဲဓာတ်ပုံလေးတွေဆက်ရအောင်နော်ဓာတ်ပုံလေးတွေမဲမဲတူတူပြက်တယ်ဒါတော့မိတ်တူဘူးလိုက်လို့မူရင်းမှလည်းဒီတိုင်းမှာပဲအဲ့တော့အဲဒါမျိုးတိတ်အဆက်မပြေဘူးနော်ဓာတ်ပုံကကြည်ရမယ်ဟိုမူရင်းကကာလာနဲ့ပြေးပါတယ်နော်ကာလာနဲ့အဲ့တော့ဓာတ်ပုံကပါဘူးကိုစားပြုရမယ်ဆိုတော့အဲ့ဒီ site ဖုံးဖုံးဆိုတာကိုစားပြုတာအခုနိုင်ငံမှာဒီ documentation ကတိတ်မယုံရအောင်ဟိုဓာတ်ပုံကလိမ့်လို့ရတယ်လေဒီဆိုင်တက်ကဒီဒီနေရာမှာတော့မဆက်မဲနဲ့တခြားမှာစံနေတာဟာအဲအဲ့ဒါကြီးကို copy ကူးပြီးတော့ပေးလိုက်လို့လည်းရတယ်ဒီလိုအကျင့်နေရှိတယ်အဲကြောင့်ဓာတ်ပုံဆက်ရအောင်ဟုတ်အဲဓာတ်ပုံကလည်းလိမ့်လို့ရပြီโอเคဓာတ်ပုံဆက်မယ်ပြီးရင်အနောက်ကဆွမ်းနာမြေပုံ၄ယောက်မျိုးဆက်နော်ဟောဒီကောင်လေးကတော့ column ဟိုဘုန်းလိုကေရှင်းတေချာတိလို့ရှိရင်ဟိုပူတင်ရှိမဲ့နေရာနဲ့တိုက်မတိုက်ပါတော့အဲ့ဒါလေးကိုတေချာတိလို့ရတယ်တချို့ဟာတွေကမပေးဘူးတချို့ဟာတွေကမပေးဘူးအကူရိုးနေရာပြရတဲ့ဟာလည်းပြောပြောရင်အကူရိုးကမော်တော့လို့ပြောဒါမျိုးဆိုရင်တေချာမပေးဘူးလိုကေရှင်းဒါဆိုရင်ကိုရေရန်ချဟိုကော်လန်အောက်တိတဲ့တက်တဲ့ရောက်မရောက်တော့မသိလားဟို average ပေါ့အဲ့လိုပဲယူရတော့ဘောဖြစ်သွားတယ်နော်ဒီလိုလေးပေးတယ်တကယ်ဒါပေမဲ့တိတ်တော့ဆိုရစရာမရှိဘူးလို့ဆိုရင်အကျမ်းမြေဒီ15ပြီပတ်ချတဲ့အတွင်းမှာတိတ်မပြောင်းလို့ယူစားလိုက်ရတဲ့အတွက်ကြောင့်နော်။အဲဒီနေရာမှာတက်တက်မရှိနေတဲ့ဒီ15ပြီပတ်လဲဝင်ခြင်းအတူတူပဲလို့ယူစားလို့ရတယ်။ဟုတ်ပြီ။ဒီတော့ဒီနောက်ကဟာ SPD နော်။ SPD ကတော့တိပါလိမ့်မယ်နော်။အဲတစ်ချက်ပြန်ကြည့်ပေါ့။တိတိတိတ်ပါလေ။ဘိုးနံပါတ်1အတွက်ပဲ။အကောက်ကိုဝိုင်းထားတယ်နော်။ဘိုးနံပါတ်1ဟုတ်တယ်မလား။အပေါ်ဆုံးနားလေးမှာဒီပြထားတယ်ဖုန်းနံပါတ်1ဆိုတော့ကို6ပြီအတွက်မှာကြည့်အောင်6ပြီမှာဆိုရင် SPD ဘယ်နဲ့ချက်ရလဲ30မပြည့်ဘူးနော်30နဲ့0ချမှာဘေးက grab ကိုကြည့်အောင်ကြည့်ဟာလာခုနချက်ဒီဘေးမှာလည်းရေးပေးထားတယ်6ပြီနော် sorry 6ပြီမှာခုနချက်မှာမဟုတ်ဘူးခုနချက်နဲ့6ဆက်ကြားရဲလောက်ပါနော်6ဆက်ဝင်ကြမှာပဲရှိတယ်ကိုဝင်มาแล้วပါပဲเนาะ6ချက်6ချက်ဝင်ရအောင်ဟုတ်နော်ဟာ SPD ကပြောဘူးလေဟိုအောက်ဆုံးมาလည်းရေးပေးတာအောက်ဆုံးมาဟိုဒီအောက်มาတွာလေးပါတယ်တသေးလေးနှစ်ခုပါเนาะအဲ့နှစ်ပုံနဲ့အောက်ဆုံးနှစ်ပုံကြည့်အမှ n value ဆိုပြီးတွေ့မယ် n value ဆိုတာ SPD ပဲဟော SPD 0ကနေပြီးတော့2ကြားဆိုရင်ဘာလို့တက်မှာလဲ very soft sign လို့တက်မှာတယ်2ကနေပြီးတော့5ဆိုရင် soft sign 5ချက်အဲ5ချက်နေပြီးတော့10ချက်လောက်ရိုက်ရတယ်ဆိုရင် median เนาะ median step ပဲပါ16နေ25ဆိုရင် step 25နေ50ဆိုရင် very step အဲ50အထက်ဆိုရင်တော့ head sign အဲ့လိုတက်မှာနော်ငါဟောပေါ့အဲ့တော့အောက်မှာ bearing capacity ဟိုကအကြမ်းမြင့်မှန်းလို့ရတော့ဒါအောက်မှာ SPD 50နဲ့အထက်ရိုက်ရရင်အောက်မှာ pound per face square နဲ့ပြောရှစ်ထောင် pound per face square လောက်ရ8000ဆိုတော့2000တဒန်ထားရင်ဒါဒီတန်ဒီကဟဲ့3နဲ့ကြော်လောက်ရမယ်အနေနဲ့နော်ဒါတော့ SPD နဲ့ bearing capacity ကိုသူအဝါလေးနဲ့ဆက်တွေ့ချက်နေကြတယ်ဟဲ့ဟောလောက်ပေါင်းလို့ရလားပေါင်းလို့ရလားဒါပါမမောကကိုအောင်ကိုကိုလက်ချက်ခုံချိုးသွားတာညာဟာလားပြင်ရည်ချိုးဟုတ်ပါတယ်ချိုးရအောင်ဟောတူထိုင်လိုက်တာချိုးရတာ6ပေးအကိုကြီးမှာ internship တယောက်ရှိရအရက်က6ပေးလူကောင်းကြီးကြီးတူထိုင်တော့ချိုးရတာခုံချိုးတိုင်းသူ့ကိုတတိယအောင်လောက်ဟ
Okay, that's the SPD in the area in the Nelly said that, you know. I go on the SPD, I believe, is here, eh? Chow beam, right? Chow chair, chow chair, so, chill out, blah, blah, yam. Yes, yes. The town, Jojo, the Tema, she may work, no? Eh, that young man, you are. A long was right there, a little, Nelly, my pet, and I are home. Try easy at that, so, what, Nelly, my machine, Masana, I said, do let it to go to our own. Town, you lay, you know, I don't want to shoot.我们现在没山了，没山了，爸妈我们地啊，房里现在多少钱？我们不离了我嘞，这一样就叫没山了。山啊，那顶那顶没，那边没 ，transportation 啊，那山里顶好在多少？山哪样了？房我们山哪个 ？SPD 老多山的，嗯，哎，那些人家都不要开的，如果飞在往山路上面，哈里的酷酷我嘞，谁顶得住压力？老婆，对嘞，哎呦，米兰的太阳。比较好啊，爬山呢，主要嘞是上面那么几条呀，喏，峭壁啊，你过去嘛爬山嘞，好，喏，啊，这个幺年了，他来吧，幺年这个呢，过多少代表范不齐，过多少湿地格雷，喏，湿来巴嘞，格雷来巴嘞，山来巴 ，gravel 巴了，主要嘛巴了 ，gravel 啊，坡样的嘛，然后呢巴，然后标开铺嘞，地里没有喏，过多少哦，嘛宽边那边没有。เรียงสุดท้ายกราเวจีดงมาเนาะกราเวแท้ในเนตีวาระไม่ไหวกราเวดีเอาตีนรอดแซนจะดีตีลีกูไปประชันเลยกราเวแท้จีดารอดเด็ดเนาะแล้วกูอปอยังบอมาบาชีอะไรชีไรสี่ร้อยนี่ชาวบีมาคลีคลีเอ๋อากงบาดูอะไรล่ะแซงเลยบาดเลยเสือเลยบาดเลยคลีเลยบาดเลยคราวเว้ยอามาดูอ่ะจีเนี่ยยีได้เอ้าอามยาตรงพอเซนติมยาตรงกับเดือนละด้านเนี่ยยีได้อาจจะคลีอะไรอามยาตรงแต่เมื่อตู้มาแซงเลยบาดเลยเสือเลยบาดเลยคราวเว้ยเลยบาดอ่ะดูดิอ่ะชาวบีอันนี้กูวิมาจะรอพาเปลี่ยวตัวเลยแซงดีเจ้าแซงเลยบาดเดียร์กราเวมบาร์ด้วยเอาไว้นะไอ้เราที่คุณที่มาไหว้พวกมันยิ่งท้ายเทมาด้วยพยายามปูวิ่งเราเก่านะฮะกราเวมเอาเนาะรอกาเก่าตรงนี้กราเวมมาบาร์ด้วยด้วยภาพเช่นแบบนั้นเนี่ยรีจอร์ดของมาบอกเนี่ยรีจอร์ดไอ้เราโซน่าพยายามเล่าไปได้เลยยันเซนาดิซีรัวนี่ชอบไปมั้ยยันจีละซีรัววันเอฟไฟน่าเอาบุษยามาบอกกว่าเองตัวเอาเยอะตัวไหนก้าวหน้าหมดอู้เนี่ยเยอะตอนนั้นดีเลยนะตัวกว่าเองอารมณ์แม่เนี่ยเนาะตู้หายเสียเนี่ยเขาบอกเรื่อยไปเพียร์เราเนาะเราจะแก่จ้าเราตัวอารมณ์ดีสามยันหน้ามาอะไรเสียทีวีเนาะ S P D เสียแม่ที่เพียร์กับสกิลแม่เมย์ซอสวายงามีเดียนะเอ้ยอะไรเอาก็เซสเมดเดียร์ได้เทนด้วยเลยฮะเลยอีแต่เทลุชีเนาะฟ้าสวายงามสวายดีโอเคเราจบละตัวโบว์ดูได้กว่าก็เสียได้เลยนะโอเคอาจจะจอไลน์ไหมเราก็น่าหัวซีดีไฟนิจิได้สามีนับยันยาวตัวเลยนะซีดีไฟนิจิบูวันด้วยเป็นสับยอมไหมเดี๋ยวเราฟังนิดเช่นนะซีดีวันนี้ชาวบีมาปรมาตุ้งจีอามาหมายชาวกุนเดะหมายชาวกุนเดะเปล่าเปล่าเลยสักคนนะมาชาวกุนเทพจีอาเมมาชาวกุนเทพนับยี่เทพยี่จีอาเราหน้าตัวเนี่ยนำมาบาลีไปนานมาเนาะถ้าละเลสเลมิดเล็กกว่าเลมิดจีอาแต่แดนเซอร์ที่เราบาลีจีอาเลยดีเนาะแดนเซอร์ที่เราสตรัชมาดีสัจจสโลกด้วยมาเดินไปจีอาเมสัจจสโลกด้วยมาที่อาร์เซนาบอลเนี่ยดอมนะโอเซชเนี่ยดอมนะจ้ะไอ้ละหัวอันเย็นเปลี่ยนเนาะอากรูหัวด้วยสัจหัวอัฟเฟติเบนกับสิ่งด้วยบาลีด้วยเนาะจูเนอร์เวกโอที่กองนี้ตัวเดียวใช่จุกีตัวเดียวใช่ไหมเนาะเราอีเวทเนี่ยสักเช้าสุดเท่าไหร่เราอีเวทเบียร์ยาเลยคุณส่วนเดียวกับบีทาร์เลย 0.85 ส่วนเลยฮาลิยาไอเดนี่สักเช้าสุดเท่าไหร่สักเช้าสุดรู้ใช่ไหมบ้านในบ้านยาวเลยคนที่เชื่อใจเย่ส่วนเย่อยู่ในวัยเย่ไอเด็กส่วนอยู่ในวัยมาบาร์เทมเลยสจูเรียเทมนะทรานเทมนะดีมากน่ามองเฉยเลยด้วยดีใจสจูเรียเทมสตรัชชาร์มานี่เนี่ยด้วยสจูเรียกูเทเลยส่วนอาฟูเดียมด้วยเนี่ยเนาะทรายเนี่ยเทเลย
နှစ်ရလုံးကဟိုကိုဘက်ကိုဘာဖြစ်လဲကာဘာဖြစ်အောင်လုပ်နေကြတာဟုတ်ပြီနော်ကျွန်တော်ရောဆန်စတီကြည့်မယ်ပြီးရင်ရှီယာကာတာရစ်စတစ်ရှီယာကာတာရစ်စတစ်အဲ့ဒါတော့အဓိကပါနော်ဘယ်ဟန်ကမစီကဘယ်ရရလဲဆိုဒီကနေပဲရတာရှီယာကာတာရစ်စတစ်အဲ့အဲ့လည်းဟိုကဂျူလီယောထောင်းမယ် bearing capacity ဆိုတာကဘာလဲဆိုတော့စွိုင်းရဲ့ shear strength ပဲစွိုင်းရဲ့ ultimate shear strength member တိုင်းက failure ဟို compression test ဆန်တာကိုများတော့ပြန်ပြောတော့เนาะဖြီးပြီးဆန်တယ်လေဟို concrete လိုပဲစွိုင်းကိုလည်းဖြီးပြီးပါပဲဆန်တာဟောဖြီးပြီးဆန်တဲ့ကြာသူ့ failure ကဘယ်လို line မှာဖြစ်မှာ45 degree line နဲ့ပဲပြတ်တာเนาะ concrete လည်းဒီလိုပဲဖြစ်တယ်ဟိုကောင်လည်းဒီလိုပဲဖြစ်တယ်ဟို sample utilization ကလည်းတူတော့ဟို concrete ကလည်း cylinder နဲ့ဆန်တယ်ဟို swing ကလည်း cylinder ပဲအသေးလေးဖြစ်သွားတာတခုပဲ။အဲသူကဒီလို product swing ကဘာဖြစ်လဲဆိုတော့ shear failure ဖြစ်တာ။ဟော failure ဖြစ်ပြီဆိုတာကသူ့ရဲ့နောက်ဆုံးခံနိုင်တဲ့အားပဲ strength ပဲ။ ultimate ပေါ့နော်။အဲ့တော့ ultimate bearing capacity ဆိုတာ shear strength ပေါ့ swing တူတူပဲ။အဲ့လက်ပြမှာလို့ swing ကိုဖိကြည့်တယ်။ဖိကြည့်တော့နောက်ဆုံးဘယ်လောက်ထိခံနိုင်လဲကိုကြည့်တယ်။အဲ့ဒါ swing ရဲ့ ultimate bearing capacity ကိုရတယ်။အဲ့တော့အဲ့တော့ဒီဖို့ပြဒီမှာ coefficient သိရတယ် coefficient of internet နော်ပြီးတော့အဲ့ဒါလည်းသိချာမသိဘူးအဓိကတော့ကိုရာ c နဲ့ file နဲ့ကြည့်တာပါနော်အလဲတစ်ခုတော့သိချာမသိဘူးဘာအတွက်လဲမသိဘူး okay ပြီးရင်ဟိုအနောက်မှာ ucs ucs သူကဒီမှာမဖြည့်ပြတာလားတကယ်ဖြည့်ပြလို့ရတယ်နော် bearing capacity ကသူကတေဘယ်နဲ့ပဲပြလိုက်တာအမှန်တော့ပြလို့ရပြီးတော့နောက်ဆုံးမှာ number of global feed ဒါတော့ sp ကိုပြထားတာ5ချက်တော့6ချက်နော်အောက်ဆုံးပီတီအာရောက်တော့ဘယ်လောက်တောင်ခံနိုင်လဲ40မှအချက်40တောင်ထိုက်ခဲ့ရအဲတောင်ကြီးမှဆိုရင်အဲ့ဒါမျိုးကဟို5ဘီ10ဘီလောက်မှလည်းဖြတ်သွားတယ်အချက်50လောက်ရိုက်နေရတယ်ဒါဆိုနောက်တစ်မျက်နှာဘုံဘိုးနံပါတ်1ဆိုပဲနောက်ပြန်ဆမ်အဖက်မြဟာခေါင်းစဉ်ကြီးကိုဖားလိုက်ရအောင်နော်ခေါင်းစဉ်အပေါ်မှာကြီးပဲစေဘယ်အင်ဂျင်နီယာကွန်စထရက်ရှင်ဖော်ရက်ကောင်းလေအဲ့ဒါမဟုတ်ဘူးဒီကနေ့မှာ swine bore နဲ့ testing session swine market နဲ့ laboratory comparison and the best limit test result and other bet အမအတာဘက်တော့ဒါလေးနဲ့ဒီရအောင်မနောစွိုင်းကတ်က1989အစိုးရနော်အလောက်လည်းပေါ်ခဲ့တာကိုရီးယားကမှလေးလာအဲ့ကနေ SPD တွေပါလေအကျန်ရိုက်တယ်ရှိနေပါနော်တော်နော်အခုအသေးကစွိုင်းကိုဆန်ရမယ်ဆိုကိုနိုင်ငံလူတွေကအခုခေတ်ကြီးစွိုင်းတက်ဆန်ရမယ်ဆိုတော့မသိဘူးမဆန်ရမရဘူးလား from the early 1900s to the early 1900s scientists such as Coulomb, Darcy, and Adderford published the book. Galileo makes them all, huh? The 1900s to the 1900s to the 1900s swine mechanism. The 1900s to the 1900s modern swine mechanism. The 1900s to the 1900s modern swine mechanism. Now, the 1900s to the 1900s to the 1900s ဘလောက်ရောက်လာမလဲအများကြီးနောက်ဖက်စန်ကျူတွေရောက်လာရင်ဘာဘာဖြစ်မှန်းမသိဘူး advance တွေပါဖြစ်မှာဒါမှမဟုတ် science တွေပါဖြစ်လာလိမ့် science swine mechanism တွေပါပြောစရာ modern swine mechanism ခက်အခုခက်မှာ father ဘယ်လိုလဲကိုဖေကိုတီးတာနော်တာဇကီက father of modern swine mechanism အဲ့တော့ဒီအခုဒီမှာပြထားတဲ့လူ6ယောက်သူတို့ကကျတော့ grandfather လို့ခေါ်တယ်ဖြစ်တော့နော်တေချာကြီးကအဲ့ coulombs coulombs ရဲ့ law coulombs ရဲ့ law အခု retaining water မှာတွေ့တယ်ဟာလေ rankine coulombs တော့ coulombs အစထွင်းနေသူဟာ update လောက်တာ rankine geodynamics ကလို့တော့တယောက်လောက်တော့တယောက်က update ဆက်လောက်အခုတော့အခုတော့တောင်းတာ moss cycle ဆိုရယ်နော် moss cycle double limit double cap ဒီ plastic limit ဒီ liquid limit ကိုထွင်ခဲ့ရတယ်ဆိုတော့အခက်ကလေးဟာအခုဒီတော့နေရတော့မယ်
อย่างโบลอนสเตอร์ซอนน่ะมีเนี่ยပြောให้อย่างครีเอเตอร์นี่มั้ยอะกูว่าบาเนาะเดเวลลอปเมนต์เนี่ยကဲပြောတော့ adaptive limit ကြည့်အောင် adaptive limit ဆိုတာ plastic limit တွေ liquid limit တွေအဲ့ဒါနောက်ဆုံးမှာပြတာနောက်ဆုံးဒီစာမျက်နှာရဲ့နောက်ဆုံး column တုံးကြောင်းမှာဒီနော် liquid limit 6ပြင်မှာဘယ်လောက်ရှိလဲ plastic limit က22ပြီးရင်အဲများတာတွေကနည်းတာနှုတ်လိုက်လို့ရှိရင် plasticity index ရမယ် pi တော့ pi is equal to liquid limit minus plastic limitအဲ့ဒီလည်းဒီအောင် PI is equal to liquid limit minus plastic limit အဲ့တော့ဟုတ်ပြီအကောင်လေးတွေကဘာလို့ဆန်းရတာလဲပေါ့နော် liquid limit တွေကျတော့သူကပို့ပြီးရေးကြည့်ရဲ့ဘာပေါ်မှာရည်ရတယ်ကြည့်ဒီပြရကြောင်းနော် swine liquid fashion ဟိုတလောကအရင်တစ်ပတ်ထိုင်ဝမ်မှာလောက်သွားတဲ့ဟာလေအင်္ဂလိပ်ရဲ့နောက်ဆက်တွဲမှာအဲ့ဒါရှိရအောင်နော်ဟိုဟာ swine liquid fashion ဖြစ်တာ and why is this building sinking they move together and apart past each other the energy increased thoroughly if you were to look closely at the sand you would see so But unfortunately, however, when the shakings anchor to the stern place, your partial is strength may outweigh the natural problem often exists when the soil is below in San Francisco's number.ဒီကတိအောင် swine liquid fashion ကကလေးမှာပဲဖြစ်ဘူးသူက sandy swine မှာပဲဖြစ်တယ် liquid fashion ကတိအောင်နော် liquid ဖြစ်သွားတာ swine swine နဲ့ရေကိုအဲ့လိုပဲရောပြီးဖြော်လိုက်လို့ coffee ဖြော်လိုက်လို့ဖြစ်သွားတာ pen ဘောမှာဖြစ်ပါ pen ဘောဟုတ်တယ် pen နဲ့ငါမဟုတ်ဘူးပဒတိပဲလည်းရှိတယ်ပြီးတော့ site ရဲ့ swine ရလည်း sand ဖြစ်မယ် sandy swine ဖြစ်မယ်အဲ့ဒါဆို liquid fashion ရှိတယ်သူကပြော့ထွက်သွားတာအဲ့အချိန်မှာသူကမထိန်းနိုင်တော့ပဲနည်းငလင်လောက်တဲ့အချိန်မှာပဲဖြစ်တာမလောက်သူကမဖြစ်ဘူးငလင်လောက်သူကခါရမ်းလိုက်လို့ဖြစ်ပြီးတော့မူအပေါ် weight ကကျွန်ကြပါအဲ့ထိုင်ဝမ်မှာဖြစ်တဲ့ဟို source တို့ရောဟာ swine ကြောင့်ပါတယ်မာနေရဲ့ပုံစံမျိုးဖြစ်တယ်ပုံမှန်အများကြီးတော့သူကအဲ့လိုမာနေရဲ့ပုံလေးပဲမလောက်မချင်ပါမဖြစ်ဘူးနော်ဘာစရာချာဒီကနေ့ငါတရားစနေအဲ့ဒါထွက်လာတယ်အဲ့လိုပဲဖြစ်ဖြစ်ဖြစ်တာအဲ့တော့အဲ့ဒါကိုအခုလိုဟိုတနေ့ကဟိုမှာကွန်မန့်ဆိုအကောင့်ထဲမှာရှိဒီနေ့တော့သူ့ကိုဟက်အောင်ဟိုဒီနေ့အားလည်းကြည့်လိုက်အောင်အဲ့ဒါဒီမှာဟာမျိုးဖြစ်တာလေနော်ဟိုဟာ structure ရပြောတော့ source row ကြီးအကြောင်းလည်းဖြစ်နိုင်တယ်အခုကတေချာမတော့ရတော့တေချာမရလို့အထက်မြင့်ဟာပြအထက်နေနေဖြစ်တူမေးထားလိုက်တာအခုတော့ငါဝင်ပြေးသေးတာလေးရောနော်ကျန်တဲ့ဖြေရလို့ကိုကပြန်ထွက်လာဖြေပြီးတော့ဖြတ်လိုက်ဒီကောင်ကဟိုပြောတာဒီကောင်ကဘာလဲဖြတ် app လေးဖြတ်တာဟိုဘက်ကနေကြော်နေတဲ့အချိန်မှာဒီဘက်က app လေးဖြတ်လာအခုခြေတော်ဟိုဘက်ကိုကြာတဲ့အချိန်မှာဒီဘက်ကနေဆွဲနှုတ်ခံရအောင်ဆွဲနှုတ်ခံရတဲ့အချိန်မှာဟိုဟာ slide line 100% set ထားတယ်။ဒါကြောင့်အကုန်ဆက်ထားတဲ့အတွက်ကြောင့်မထိန်းနိုင်တော့
50 or the 50 or the Chinese Yamasa and to maintain that. And then time when you're in a tea or 90 degree piano. Our tea, don't know how to use our yard. I mean, I don't know. This is a dodgy motive. I don't teach my man a good comedy. You might be comedy with your question here. Talk with the latter. And then they talk to him. No, China. Oh, you are what? ใช่ไปเลยครับเนี่ยมาตามอยู่เลยเราจะถอดออกก่อนอ่ะสอนอ่ะยีถอดออกเลยครับเนาะญี่ปุ่นมาตัวเป็นแกนซิฟิตด้วยแซนดิซอยเนี่ยอ่ะตัวซ้ายซ้ายเดกเวอร์ชั่นแมคโอ้ถอดออกตะไหนก็ด้วยตะเกเลยผิดเลยเนี่ยเราลงเลย ที่ยาเยอะแยะหมดนะตอนเดียวจะตัวเราจะเอาไม่ได้ตัดจุ้ยทำไมกลัวผมที่ร้านเลยครับเจ๋งนะแล้วเราก็เลยไม่เอาอย่างนั้นเสียอารมณ์ไม่ใช่อะไรอีก ก็ได้เลยแต่รู้เลยรู้เลยอารมณ์เงินเลยเราโดนโหจะช่วยอย่างแล้วป่อยเนี่ยมาบาดเลยล่ะอีซีตอนนี้ผมไม่เชื่อเนี่ยมาทางเงินแล้วใจตัวรู้เลยเชื่อเราเลยเงินนี่ได้เราเนี่ยไปสุดยอดเลยเต็มทุ่งแสนเราเลยดีครับจริงเลยจริงขนาดนี้มาเชื่อเราเฮ้ยของเราหมุนเลยเนาะสบายจริงเลย ไม่มีเลยเลิกกับแฟชั่นอันนี้ผมโซล่าเลยก็ใช่มีอาเจ้าหนี้กวยอยู่เอาแค่เจียพอไม่ได้เฮ้ยแต่ตัวชั่วกว่าชีเดียกายแบบเยอะกว่าเซนิมาชีดีไม่จริงด้วย จ้าวอะไรเขาบอกเลยนั่นเรียนนอกเสร็จเลยมั้งสวายไอ้จังสวายอ่ะโอ้ทอลเป็นเรื่องเราลุชิ่งกูยังออกมาเลยสวายเลิกกูเป็นเช่นนั่นเลยเจ้าอะไรเอออะไรเสร็จไปเอาเช่นมั้งนะเลิกกูเป็นเช่นมาลุเสียเลยแต่เรียกกูรู้พิการเนี่ยว่าจะจะไม่เอาเขียนว่าเออกูจะรู้สิมาแต่นั่นตัวเด็ดอะไม่ไม่ไม่ยี่จีบีไอเทรนเนี่ย ดาลีเราอะมั้งเองดาบีทำเราว่าเด็กคุณดิตั้งเนี่ยชีวะแต่เราอกบอยเนี่ยครับเห็นป่ะเนาะแต่เราดูดูเอาแต่เราเอามาให้สไลด์นะกูเอาเครดิตไปครับแล้วก็ไปเช็ค อ่ะกูเลยต้องมาเสียใจดิเราอัจฉริยะดีเปียวะเนาะเราไม่เลยพูดเรื่องอัจฉริยะเราติดครับตัวเบ้เฉยมาไม่ผิดปุ๊บเลยเราจริงๆแล้วเลโก้แฟชั่น analysis is unnecessary อ่ะกูอัจฉริยะเนี่ยไกลไม่รู้ดีแค่เนี่ยไม่ไกลส่วนเลโก้แฟชั่นเราดีอ่ะอันนั้นแต่ปีกราวเซอร์เรชั่นเราแซสเมนต์เส้นทางไอ้เฉยๆกูเล่าต่อเนาะเราอย่างงั้นเราตีชาเลยกูเรา 0.2 อัจฉริยะอะไรอย่างงั้นเราเลย 10เปียเรา 0.1 Manager 0.5 นะโซล่าเงินเล่นเน่หมดเลยอากุยเน่เนาะได้เราเสียเอาเนาะเราตาเลยอากุยบอกเลยอยู่ที่กองกุยเช่นเน่ไฟเอ้กุยอันที่กากุยเสียสวายหมดเนาะกุยเสียสวายเนาะทะเลอยู่เปล่าละแซนเน่ไปอยู่ทะเลอ่ะ50%เนี่ยมีอ่ะก็ทะเลสวายส่วนใหญ่เกษตรมีอยู่เลือกเป็นเช่นมีเพียบเลยด้วยทำไมทะเลอ่ะสั่งงานแต่เราปูปลาจ่ายเนาะอาเช่นเราก็อากุยเปล่าเนี่ยเลือกเป็นเลยไหม เลกวนเลมเมก้าต้องสั่งอาเทจอยเกษตรมีอยู่ต้องสั่งอาเทเนย์เสร็จไปแล้วแล้วเลกวนเลมเมโดวัตถุคอนเทนต์ตัวสุดท้ายที่ด้วยเลยเสียครับพี่เราวัตถุดิบวัตถุดิบเป็นงาเสียเอาแล้วส่วนนั้นเลยโหไม่ได้ละมึงบอกว่าเป็นงาเสียนี่อยู่อพอลยี่นี่ไม่ได้ละอากูชอบนะอากูใส่ตัวนี้หนึ่งปีมาไม่ใช่เลย
နေပြီးတော့ဆိုရင်လည်း water table နေတယ်၅ပြီလောက်မှတွေ့တတ်တယ်အဲ့တော့ liquefaction ဖြစ်နိုင်တယ်ဆောနာဂျပန်မှာဖြစ်သွားလို့ပြောအဲ့တော့ကြောင့်တော့အခုဒီစာမျက်နှာတွေဆက်ရတယ်နော် liquid limit plus the limit အခုဆိုကြည့်လိုက်တော့ဘယ်လိုကြည့်လဲ liquid limit ကိုကြည့်လိုက်ကြည့်လိုက်ပါတော့ပူပါဘူးကုဒနာဟုတ်လားနော်35ကျော်တဲ့အတွက်တိတ်ကိစ္စမရှိဘူးဒါပေမဲ့ water တွေပဲနှစ်ပေအောက်ဆိုတော့နည်းနည်းကိစ္စရှိတယ်ပြီးတော့ clay swine ဖြစ်တယ်အဲ့တော့တိတ်ကျတာမရှိဘူးဟဲ့လိုအဲ့လိုရမှာနော်အဲ့ကြောင့်အရေးကြီးတယ် clay swine လားဟို sandy swine လားဆိုတာခုနကပြောခဲ့တယ်ဒီလေးမျိုးကိုအဓိက general ခွဲရင်နှစ်မျိုးပဲခေါ်တယ်ဒီဖက်ကခုလေဆိုစီဆိုတယ်ဒီဖက်ကနေချိုဘယ်လိုခေါ်လဲတွေ့နေတော့တွေ့နေတော့မရအဲပါဖို့ရှာတော့ဒီလိုလေဒီဖက်ကကိုကြီးဆက်ဆိုရင်ဒီဖက်ဆန့်ကျင်ပါမှန်တယ်ကိုကြီးဆက်လက်ဆွိုင်းလည်းဟုတ်တယ်ငန်းကိုကြီးဆက်လည်းဟုတ်တယ်ဒါမှမဟုတ်သူ့ကိုလည်းခေါ်တာကဖရန့်ဘူးလားဆိုအပြန်ရောက်တဲ့နေရာမှာတွေ့လိုက်တယ်တီချဲတို့ရဲ့ပါလာမြေလုံးတော့ကိုသူရတို့ရဲ့တင်တန်းဆင်းပြီးတော့ပြန်သွားကြအခုနာမည်ပြောတော့အကြားလိုက်တယ်ချိန်မှာတခုနှွေးစားနေအောင်ရှိတယ်အနောက်နေသူရဖြတ်သွားတီချဲအောင်မြတ်တူပြောလိုက်တယ်ဘာညာလို့လားလဲကြည့်လိုက်တယ်ဆရာမပဲပါလာအနေရပါပါဆရာမလည်းအတန်အောင်အဲ့နေရာရံကိုရောက်လာတာရှိတယ်ဘိုက်စားလို့ဆိုခုနေတော့စားအမေတော့ပြောင်းအောင်ဆိုရအောင်။အောင်မြတ်သူတိချေပြောလိုက်သေးတယ်ဆိုတော့တမင်းနောက်လဲကြည့်ရအောင်။အဲဟိုကနော်။ပြန်ပြီးတယ်။ဟုတ်ကဲ့။အကြမ်းမြင်တော့ liquefaction ဖြစ်မဖြစ်ပေါ့။မဖြစ်ရင်ကိစ္စမရှိဘူး။ဖြစ်ပြီဆိုရင်ခက်ပြီ။နော်။ Sandy Swine ဆိုရင်တတိထားမယ်။အဲ liquid limit ကိစ္စတတိထားအောင်။ Water တွေပဲကိစ္စတတိထားအောင်။အဂရန်ယူလာဆွိုင်းလားဆန်ဒီဆွိုင်းအဲကိုကြီးဆက်ဆွိုင်းလားအဲ့ဒါတော့အတိကခွဲတန်းနေတာကြောင့်နော်ခွဲတာတော့လိုလိုလေးပါအခုပြေးထားတဲ့အထဲမှာနောက်ဆုံးစာမျက်နှာမှာပါတယ်ဟာဘာနဲ့ဆွဲနော်ဟိုစီဖနာလေးစပေါ့လေအနောက်ဆုံးကဒီမှာဒီ graph တွေတွေ့နော် grain size distribution အဲစီဖနာလေးစပဲဒါတော့ရင်းနေပါတယ်အကြောင်းပါလေလောက်ကြည့်ကြပါ၄ရက်ပြည့်ပြည့်ပါတယ်အဲလိုပါတော့ကိုကြီးဆက်ဟုတ်တယ်ဟုတ်ပါဟုတ်တယ်အပါစန်တွေကိုကြည့်လိုက်စီရောကလေးရောခဏခဏလုံးဆိုကိုင်းစစ်ဆိုင်ဘိုးဘူးကကြတော့ဘိုးဘူးကကြတော့လုံးဝကြီးဟိုကဘိုးကမှတဲပါလိဘိုးကမှတဲဘူး This video focuses on the thing is two couple areas where you know how to go now အဒီဒီ gray granular ဆိုဒီဘက်ချမ်းမှာပါမလားဗောနော် granular swine မှာပါမလား coisset swine မှာပါမလားဒီနှစ်မျိုးနဲ့ပဲခွဲတယ်ဗောအော် sea analysis ထဲမှာပါနေရင်ဒီတော့ကြီးတဲ့ကောင်ကြီးတဲ့ကောင်ဆိုတော့ gravel ရယ် sand အဲသူ့ site တွေကြီးရယ်နော်ဒါတော့သိမှာအော်သူ့ထက်မှုံမှာ sea analysis မှာမတင်ချင်ခဲ့လို့ဆိုရင်သူက coisset swine ဟုတ်ကဲ့မှာပါမှုံမှာအရန်သေးသွားတယ်အော် sit နဲ့ clear အသေးဆုံးပဲ clear ပုံသေးတယ်အရန်သေးတဲ့အတွက်သူက sea နဲ့စကားချလို့မရတော့ဖြတ်သွားပြီအော်ဘာနဲ့ဆက်ဆံလဲအဲ့လိုမိသားနဲ့ဆက်ဆံအကလီထမ်းထမ်းပုံနဲ့ကောင်းအောင်ဖြည့်သေးတယ်။အဲ့နောက်ကျတော့သူက swine လို့မယူဆတော့ဘူးပေါ့နော်။ mineral လို့ပဲယူဆတော့။အဲ့နောက်ဆုံးဟို grain size တစ်ခုကိုကြည့်လိုက်ပါ။ကျွန်တော်အောင်ချမ်းကြည့်နေတော့ဘိုးနံပါတ်1အတွက်ပဲကြည့်လိုက်မယ်နော်။အမှပါဆန့်အားဖြင့်ဘယ်လိုပုံများလဲ။4ကလေးကဘယ်လောက်ပါလဲ။ဆောင်းနာ3ညနာလောက်ပြီးသားအပြောင်ပြောင်းပြီးမှာပေါ့တော့တက်6ပြီးရယ်9ပြီးရယ်17ပြီး6ပြီးရယ်9ပြီးရယ်17ပြီးရယ်ဟုတ်ပါ17ပြီးမှာဆိုရင်ကလေးက 87% လောက်ပါနော်ကြောက်တရားမရှိတော့နော် gravel ဆို0တွေဖြစ်သွားပြီးနေတယ်အချမ်းမြေဘလို့ခွဲလဲရပါတော့ငါပြောတိကအမ
clay ဆိုပြီးတော့ကောင်းတယ်လို့လည်းမထင်တော့ clay မှာကြောက်ပါဖြစ်လာတယ်ဒီ consolidation ဆိုတာရှိတယ် swing sand မှာက sauna liquefaction ရှိတယ်ပါကွာလဲပေါ့နော်ဒီမှာပုံကြီးတော့ဒီပါဒါပါလဲပတ်ကြဲဆန်းဟောပါကပင်လကန်းကြီးမှာတော့ဆန်းနေတာပေါ့နော်ဆန်းနေပြီးတော့ပတ်ကြဲဟုတ်တယ်ပြောပြရအောင်ရေထွက်သွားတာကောင်းလုံးချိန်သွားတယ်ကောင်းလုံးချိန်တာလည်းပတ်ကြဲတော့တော့ဟာကဘာပေါ်မှာဆန်းနေကလေးပဲရှိရလားတဲ့ဟောနော်ဆန်းနာပြောတာလို့ရှိတယ်ထက်ခွဲအများရှိတယ်ดูไล่เลยโหอมิวๆด้วยอ่ะนี่ป่ะเนาะอาจารย์อปอยันเนาะกูรู้ว่าโหอารมณ์ย้อนเนี่ยอลัวဖြစ်တယ်อปอยันอลัวนี่อแงแดน4မျိုးလုံးปาနေတတ်တယ်ป่ะเนาะအဲ့တော့မယူစမယူဖောင်ဒေးရှင်းလမ်းအမှာတောင်းတာမချကြအောင်လीอปอยัน3ပေတမီတာလောက်တော့ဖယ်ထုတ်လိုက်တယ်အောက်နေမှာစပေးတာများไซจีมั้ยคลียร์เตมั้ยเนาะไซเลยนามเบลี่ก็ขั้นออกนะวะจีโอเดเกียสเตรชเชอร์ก็แพ้อ่ะแค่ดิแต่ว่าโหแพ้ตัดไปเลยว่าอสสุดาเนี่ยไม่ติดโคสกรีนก็บาบอกนี่มันไม่ติดแต่ว่านอกส่วนเนี่ยตัดแล้วเนาะทีกองส่วนแซนก็บอกนี่ทีกองส่วนเนาะคลีก็บอกนี่อ่ะแต่คราวนี้ซาวเทมมาตัวดีอกรุน้าเลยคะแนนนี่ไม่ต้องดาบิวเวทเยอะกรานูลาร์สวายเซตเตมเมนต์ออฟฟาวเดชั่นเซตเตมเมนต์ออฟกรีนมาสวายเซตเตมเมนต์ออฟโพซิสสวายอะไรนี่บอกဒါလေးတော့ဟိုကွက်ဖဲလေးပေါ့တန်းကိုတည်ထားအောင်ဘယ်လိုဖဲမလဲပေါ့နော်ခုနပြောလို့ဝဲဟိုနှစ်ခုဖဲမယ်စီဖန်နယ်ဇန်နဲ့ဖဲမယ်အစီနယ်ဇန်တော့ကောက်အောင်ထားလိမ့်လားနော်စကားနံပါတ်4ကနေပြီးတော့နံပါတ်200အန်ချာထဲမှာအဆင်ပြေရှိတယ်ခါနေနဲ့ကြော်လိုက်မယ်နော်ကောက်ကိုနောက်မှကြည့်လိုက်သူကအရင်နေနေ200အမုံဆုံးပေါ့နော်200ကိုဖြတ်သွားရင်တော့ဟိုပါပဲဆင်းတဲ့ကလေးเจ้ามาลงแกมันนี่เว้ยป่ะเนาะคุณน่ะไปเนี่ยตัวทิชิดแต่พอโหเล่นเนี่ยลงเสียอ่ะไม่รู้หรอกเล่นเนี่ยลงรู้สิยังปูลงอ่ะนาที20เนาะไอ้กองเนี่ยลง10นาทีเออดีอ่ะนี่เว้ยว่าแล้วนะคืออคูเปียนี่แหละ grab ป่ะ green side division cap ก็เปลี่ยนซวยตะเผ็ดก็ผัดตัวได้ไอ้ไอ้ด้วยเปอร์เซ็นต์เนี่ยပြောတယ်ตะเผ็ดก็จะเราไดนามิกเอาပြောတယ်เออ grab ซวยไลน์ถั่วแต่ทีละမျိုးนี้ဆိုตัวอ่ะပေါ်လို့ပေါ်ရယ်ကောင်းတယ်ပေါ့နော် smooth cut ဟို side မျိုးစုံရောနေဟို concrete လိုပဲ gradation ကောင်းတယ် voice မရှိဘူးလို့ပြောတာအဲ့လိုမဟုတ်ဘဲနဲ့တနေနေရာမှာ तू ကစောင်းသွားမယ်ဆိုရင်အဲ့လို gap ရှိတယ်အဲ့လိုမျိုး၃မျိုးလောက်ရှိတယ်ဒီလိုမျိုးဟို smooth လေးသွားနေလို့ရှိရင် swing ကောင်းတယ်ပေါ့နော်ဒါကိုကြည့်ပြီးတော့လည်းပြောလို့ရတယ်အဲ့တုံးခုတစ်ချက်ကြည့်လိုက်ပါဟို grab ကနည်းနည်းလေးမတူနိုင်ဘူး4 number 1ပဲ should be probably
ကိုဖတ်ခိုင်းတဲ့စာအုပ်လေးရှိရလိမ့်နော်ဟောလာဂျီယိုတက်ကနေမှပါတာဖြစ်မယ်ပရင်စပယ်ဂျီယိုဟောမမီလာတယ်ပဲ chapter မှာ2မှာ green side description ဟာဒီ2.8ဒီကနေ့ပြန်လာမယ်အလောက်တာတော့ထားပါနော် lab ကကိစ္စပါကိုရီးယားအလောက်ကြီးကြည့်တော့ဟိုမှာ grab ထွက်လာလို့ရှိရင်ကြည့်ပြီးတော့ grab ရဲ့ shape ကိုဖွဲလို့ရတယ်အဲ့မှာဒီလိုလေးအခုစောင်းနှမ်းမှာပြလို့ဒီလိုမျိုး grab ဆိုရင် square bracket square bracket ဆိုရင်သူက voice မရှိဘူး point ဖြစ်ရတဲ့အတွက်ပဲရတယ်ကောင်းတယ်အဲ့လိုမဟုတ်ဘဲနဲ့ဒီမှာ poorly bracket ဒီလိုအမတ်ကြီးထွက်နေတယ်အဲ့ဒါဆိုလည်းမကောင်းဘူးပြီးတော့တနည်းနည်းမှမှခြိုက်ဝင်သွားတယ်အဲ့ဒါလည်းအနေအမှာ gap လေးဖြစ်နေတယ်။ဘာလည်းမကောင်းဘူး။အကောင်းဆုံးကဒီလိုမျိုးဖြစ်တဲ့ gap ။အခုပေးထားတယ်မှာတော့အကုန်မပါတော့သိစားမသိဘူးမှာ။ဒါဆိုရင် gap breaker ဒီနားလေးမှာ error ရှိတယ်။ at the law မှာ voice ရှိတယ်။ဟောဒီကောင်နည်းနည်းလေးမတ်တယ်။ဒါဆိုရင်လည်းမကောင်းဘူး။နော်။အဲ့တော့ဒီ gap ကကြတော့အဲ့အတွက်ကြည့်ရပေါ့။ clean နဲ့ swing ခွဲဖို့ကြည့်ရ။လက်တော့။ကဲ okay ဗီဒီယိုတစ်ခုပြပြီးနားမယ်။အဲ့ဒါဒီနေ့တည်ရမှာဟောပေါ့ code တက်တဲ့ point test စာအုပ်တစ်ခုရောက်လာခဲ့ပြီ point test report ရောက်လာပြီဆိုရင်ဘာတွေစိတ်ရအောင်လဲဆိုတာတည်ရမှာဟုတ်တည်ရကြည့်နေအရင်တော့ code လာတူတူပဲကြည့်အောင်ကြည့်ပေါ့နော်ဘာတွေပြထားလဲမသိဘူး bearing cap sheet တမျက်နာတော့ပဲကြည့်ပြီးတော့ရက်လိုက်တာပုံမဟုတ်လည်းမသိဘူးဒါအရင်လွယ်တာနောက်နေ့ကျရင်နည်းနည်းလေးပိုပြည့်စုံတဲ့ဟာကိုဆက်သွားနော်ကြောက်ခေါင်းစရာတော့ဒါမှမဟုတ်တော့ဘူးเนาะ how to breathe and check swine test report ပေါ့ inspector စာအုပ်နဲ့ပြောရင်10 check inspector စာအုပ်နဲ့ပြန်လိုက်ကြည့်ဒီကောင်းကြီးကပြောတာဒီနေ့ပြောနေတာအော်10 check 10 check ပြည့်ရလားမသိပြန်ကြည့်လိုက်နော်နံပါတ်1ပေးရဒီမှာဆက်နာလည်းတည်သွားပြီနံပါတ်2ဘယ်ရကိုစီတွက်တက်သွားပြီเนาะ safety factor တွေပါလည်းတည်သွားပြီ SPD ကြီးရလည်းတည်သွားပြီ foundation depth ဘယ်နှပေးမှာတူးမှာလည်းဆုံးဖြတ်လို့ရပြီပေါ့เนาะ C တည်မယ် fine damage တည်မယ် glacial sand လာเนาะ granular swine လာ crystal လာတည်မယ်နောက်နံပါတ် 6 success เนาะပြန်ဖြည့်မှာလည်းဘာနဲ့ဖြည့်မှာလဲပေါ့เนาะသူရ weight drying weight saturated weight တည်မယ်ပြီးတော့ water တွေပဲရှိမှရှိတတိထားအောင်မယ်ပြီးတော့နံပါတ်ပုံပုံเนาะเป็นอปอกเนี่ยเป็นอปีชาเลยดีเซ็ตชัดต้องเสียอ่ะถ้าเราอาจารย์เนี่ยบอกว่าเนาะดีไซน์ถัดตัดมั้ยส่วนแชโลฟาวเดชั่นส่วนเราถ้าเราส่วนเราไม่สู้บ่เลยดีฟาวเดชั่นส่วนถัดพี่ก็ขัดมั้ยพี่รอโหสเปเชียลเคสอะไรเนี่ยชี้ดีเลยอโกดีนี่บอกนี่อ่ะอะอย่างตะบักก็บอกราณคู่ลองดีที่โยโย่เบรนแคปซิตี้อีควอชั่นมันบอกนี่ดีอ่ะแชปเตอร์4เนี่ยไม่ถอดได้อูแชปเตอร์4มาเว้ยวาเตอร์ดีเว้ยสับเปลี่ยนออกมาแชปเตอร์5ยောက်ตัวเองคอมเพรสซิบิลิตี้ออฟสไวน์นี่ที่แอพลิคไปไปถัดเปลี่ยนออกโอเคအဲ့တော့ဘာလို့လေ့လာရလဲဆိုတော့ဆွမ်းနာပြောခဲ့ပါတော့เนาะ gap လေးရှိတယ်ပြောဒါလေးလဲ make sense ရတယ်လေ့လာလို့ရတယ်เนาะ ISC လို့ခေါ်တယ် Why do we just assume that houses will stay up and bridges won't fall down? The answer can be found in the work of the structural engineer. As highly trained professionals, they work with architects and surveyors to ensure that whatever they're building can sustain the loads and stresses it will have to bear.As well as improving the places where we live, they are the guardians of safe construction too. The challenges they face are diverse and require both creativity and problem-solving skills. That's why structural engineers are both designers and problem-solvers too. There are specialists to account for extreme conditions such as heavy snow or coastal storms. Sustainability is an increasingly important goal. New regulations require green buildings that are specs and designs. They are developing new technologies and techniques to create extraordinary structures that are quite literally old. But the work of the structural engineer isn't just focused on groundbreaking schemes.
Tak ada rosy mah. Bersalam master. Tunggu ni. They're also making a difference to people's lives. Buying or improving your home can be a major expense in here. They identify problems early on, provide cost-effective solutions, and ensure that all regulations are properly met. ONASE is a substitution of structural engineering. Structural engineering. Institution. ဟိုဘုန်းနိုင်ငံမှာတော့အဲ့လိုဒီတက်မရှိသေးဘူးအဲ့တော့စထရက်ချာမှာဖြစ်ချိန်မှာလောက်မလဲမာစတာဆက်တက်ဒီအခုလောလောဆယ်ဆိုရင်ဟိုတက်မှတ်ထားတဲ့အာအစီတို့ပီအီတို့အဲ့ဒါဆက်ယူပါလေအဲ့လိုနဲ့တောင်းတော့ Our members have to pass some exams that exist. The institution's post-nominal qualifications are an internationally recognized guarantee of professional excellence and expertise, recognizes best practice and excellence from all over the world. So that I quite easily see as I said. I go to my machine. She would love to see the idea. Who see the idea in a quite hard one. အဲ့တနေ့လောက်တော့ကြာမယ်လို့ပြောတယ်တနေ့လောက်ကြာမယ်ဆိုတာမှတ်ဖို့တင်မှုပါဦးခေစားနေကြာမယ်ပြီးတော့ထောက်ခံကြလို့ပဲသူကအခုကအိုင်ဒီလိုမျိုးနံမဲနေတော့မဟုတ်ဘူးဟာအဆိုစီယေးရှင်းအနေနဲ့ပဲအာကီတက်အတင်းလို့လေအာကီတက်အတင်းအဒီဗီဒီတွေကကောင်းတယ်ကျွန်တော်တို့လိုမျိုးလေးလောက်မယ်ပေါ့လေအာကီဒီမှာအဓိကနောက်ဆုံးပါလဲဆိုတော့ဟို 1 square feet ဇေနုံလေးအဲ့ဒါလေးကိုလည်းအတင်းလောက်ပြီးရင်တတ်မှတ်မယ်ပေါ့ဆရာကြီးအရေးဝင်ထားတာဘလောက် class A ခွဲပြီးတော့ square feet ဟိုဟာတပိပတ်လေးကို 55 ကျပ်ပဲယူပါတတ်မှတ်မယ်နည်းနည်းခက်လာရင် 100 ဒီဇိုင်းနာလိုပဲပြင်ပေးလိုက်မယ်နံပါတ်တော့မသိနေဘူးပေါ့နော်ဆိုတော့နှစ်ခုတော့ပါလိုက်မယ် UAR လည်းမြောင်းအောင်စထရက်ချာအောင်ကြည့်အောင်တင်ပြအောင်အဲ့တော့အခုကအခုပြောနေလို့ပေါ့စထရက်ချာပဲသိလို့မြောင်းကြည့်အောင်တင်နေပါနည်းနည်းလေးတိကျအောင်ပို့ဆက်ပြေးတယ်နော်အဲ့ဒါလေးလည်းတိကျအောင်အခုဆက်ပြီးတော့ဟိုဟာမှာရှာကြည့်လိုက်နော်အဲ့ဝက်ဘ်ဆိုက်လေးရှိတယ် ဒီလိုပါလို့လည်းလောက်စောင်းလေးလည်းထုတ်လိုက်ပါတော့နော်ဟိုဆက်မနာလေးလည်းလောက်နိုင်တယ်ငါချာထရစ်တွေလည်းစီစဉ်မေးနိုင်တယ်အပြင်ပါအင်ဂျင်နီယာပဲခေါ်နိုင်တယ်အဲ့လိုမျိုးလေးကြီးပဲတာဆရာကြီးအခုအတင်းတစ်ခုထပ်ခွဲမယ်ဆိုတော့ဟုတ်ကဲ့အဲ့တော့အမှားတော့အကိုရီပါမယ်ပေါ့နော်အဲ့ဒါလောက်ဖို့အတွက်အကိုရီနောက်တစ်ပတ်စနေလေးဆိုရင်တိတ်မအားတော့ဟုတ်အကိုကတစ်ချိန်ဖဲလိုက်မယ်အခု
24နေမှာရှိတယ်။ Okay, that's all. Be back.